အားလုံးပဲမင်္ဂလာပါအချိန်ဒီခါရှင်းပြပေးမှာတော့မူရင်းလက်ပတ်တန်းနေပြီးတော့ခွဲထွက်သွားတဲ့အခြေခံလက်ပတ်တန်း၄ခုပေါ့နော်ချိန်ရအမှန်ဆိုရင်တော်တော်များများတော့၃ခုပါချိန်ရတစ်ခုတိုးပြီးတော့ထည့်ထားပေးတယ်အောက်အနာအောက်အကားလေးထည့်ထားပေးတယ်ပေါ့နော်အဲဆိုရင်မူရင်းလက်ကနေပြီးတော့၄ခုခွဲထွက်တဲ့ပုံပေါ့နော်နံပါတ်၁ကကြတော့အပေါ်ဖောင်းအောက်ဖောင်းအပေါ်လဲဖောင်းနဲ့အတွန့်ထည့်မယ်အောက်မှာလည်းလက်ဝမှာလည်းအဖောင်းလေးအတွန့်ထည့်မယ်နံပါတ်2ကကြတော့အပေါ်ဒီဘာမှမထည့်ဘဲနဲ့အောက်အဖောင်းအောက်နားလေးပဲအတွန့်ထည့်နံပါတ်2ကအောက်ဖောင်းနံပါတ်3ကကြတော့အပေါ်မှာအတွန့်ထည့်မယ်ပေါ့အပေါ်ဖောင်းနံပါတ်4ကကြတော့အောက်နားကားလေးအောက်အကားလေးပေါ့နားလေးမှာဝုန်းဝဲလေးကားလေးเนาะဒီခုချိန်လေးခုလောက်ထားပေးတယ်ဒါဆိုရင်ဒါချိန်မနေ့ကမှနှုတ်ထုတ်ထားတဲ့ဟာလေးပေါ့နော်နံပါတ်1ကဆိုရင်အပေါ်ဖောင်းအောက်ဖောင်းเนาะဒါဆိုရင်မူရင်းလက်ပတ်တန်းလေးဆွဲထားမယ်ဆွဲပြီးလို့ရှိရင်ချိန်တို့ကဘယ်နှကွက်လဲဆိုတော့1ကွက်2ကွက်3ကွက်4ကွက်4ကွက်ခွဲထုတ်မှာအောက်ကနေပြီးတော့ခွဲချောင်းထုတ်ပြီးတော့ချိန်တို့ဘာလုပ်မလဲဆိုတော့ပတ်တန်းနောက်တစ်ခုနဲ့စက္ကူတစ်ခုနဲ့အစားထိုးထည့်အတွန့်လုံးမှာဖြစ်တဲ့အတွက်အပေါ်လည်းအတွန့်လောကလည်းအတွန့်ဒါဆိုတော့အကုန်လုံးကိုခွဲထုတ်မှာเนาะဒါလေးတွေကကြတော့နှုတ်လေးတွေထုတ်ထားပေးတယ်ဒါလေးတွေကနှုတ်ထုတ်ထားပေးတယ်ဒီနှုတ်ထုတ်တဲ့ချိန်နှုတ်ထုတ်ထားပေးတဲ့စာရွက်ကိုလိုချင်တယ်ဆိုရင်တော့ချိန် Facebook မှာ Facebook ရဲ့ post မှာတင်ထားပေးတယ်ပေါ့နော်အဲ့ဒါသွားပြီးတော့save ပြီးတော့ထုတ်လို့ရတယ်ပေါ့နော်အဲဆိုရင်နံပါတ်1လို့ချိန်စာပြီးရှင်းပြမယ်နံပါတ်1ကချိန်ဒီလိုပတ်တန်းလေးပေါ့ကိုအိမ်မှာလည်းကိုယ့်ဘက်ကိုလှုပ်ထားလို့ရတာဆိုရင်နှုတ်ထုတ်တဲ့ခုနကနှုတ်ထုတ်တဲ့ဒီနှုတ်ထုတ်တဲ့ဟာလေးနှုတ်ထုတ်တဲ့အခါကျလို့ရှိရင်ဒီလက်ပုံစံချိန်ရဒီလိုမျိုးကတ်အသေးလေးထုတ်ထားတယ်ဒါလေးနဲ့နှုတ်ထုတ်တယ်ပေါ့နော်ဒီလိုမျိုးဒါလေးနဲ့နှုတ်ထုတ်တယ်အခုရှင်းပြပြီးဒီမှာကျတော့ဒီ site လေးနဲ့ချိန်ကတ်ထုတ်ထားတယ်အလားလေးနဲ့ကိုနည်းလေးကြီးအောင်ရှင်းပြပေးမယ်အဲဆိုတော့ချိန်တို့ဒီနံပါတ်1ဒီအပေါ်ဖောင်းအောက်ဖောင်းအဲဆိုရင်ဒီမှာခွဲခြားဘယ်နှခုထုတ်ထားလဲဘယ်နှကွက်လဲဆိုတော့1ကွက်2ကွက်3ကွက်4ကွက်4ကွက်ထုတ်ထားတယ်เนาะဒီမှာဆိုရင်ဒီလိုပုံစံလေးချိန်တော့ဆွဲမှာဒါဆိုတော့ဒါမူရင်းလက်ပတ်တန်းမူရင်းလက်ပတ်တန်းနံပါတ်1ပေါ်ဖောင်းအောက်ဖောင်းနံပါတ်1ဒါဆိုရင်ခြေတို့ဒီခွဲချောင်းထုတ်မှာဖြစ်တဲ့အတွက်လက်တက်တက်ကနေပြီးတော့မြင်းဆွဲချမယ်၄ကွက်ဖြစ်တဲ့အတွက်ဘေးတစ်ကြောင်ဟိုဘက်တစ်ကြောင်ဒီဘက်တစ်ကြောင်အဲဆိုရင်ဒီမှာဆိုရင်1ကွက်2ကွက်3ကွက်4ကွက်4ကွက်ဖြစ်သွားပြီအဲ့လောက်ချိန်တော့ဘာလုပ်ရမလဲအကုန်လုံးကကြီးညှပ်ပေးရမယ်ခွဲချောင်းထုတ်မယ်နော်ခွဲချောင်းထုတ်မှာဖြစ်တဲ့အတွက်ကကြီးနဲ့ညှပ်မယ်ဆိုရင်ခြေတို့ကနောက်ပတန်းဆက်ကိုတစ်တရွက်ယူလိုက်အပေါ်မှာခြေတို့ကကြီးနဲ့ညှက်ခြေတို့ဒီမူရင်းမြင်းလေးတစ်ကြောင်ဆွဲထားပေးမယ်မူရင်းမြင်းဆွဲပြီးလို့ရှိရင်မွေးမြင်းအပေါ်ကနေပြီးတော့2နဲ့3ကြာဒီလိုလေးပြန်ချ2နဲ့3လေးနံပါတ်အစင်လိုက်တိုင်းနံပါတ်အစင်လိုက်တိုင်းပြန်ချမချခင်မှာခြေတို့ဒီ2နဲ့3ကြာဒီနံပါတ်2နဲ့နံပါတ်3ကြာမှာဘယ်လောက်အကွာဝေးယူမလဲဆိုရင်ခြေတို့က6 cm 6 cm เนาะအဲဆို2ကိုဒီနားမှာချပိန်းတဲ့ခဏကတ်လိုက်ဘယ်လောက်လဲ6 cm ဆိုတော့လုံးကြားက6 cm เนาะဆိုတော့ဒီနားလေးမှာပေါ့เนาะဒီလိုလေး2နဲ့3ကြား6 cm 3နဲ့4ကြား5 cm 4ကနေပြီးတော့5
5 cm ဆိုတော့ဒီနားလေးမှာဒါက5 cm သူလည်းအတူတူပဲ2နဲ့1ကြားမှာဆိုရင်လည်းဘယ်လောက်လဲ5 cm တိတ်လေးနဲ့လက်ကပ်ပြီးเนาะဒီလိုဖြစ်သွားပြီဒါဆိုရင်ခြေရိုးကအပေါ်ဖောင်းဘယ်လိုမျိုးအပေါ်ဖောင်းအထောင်ဖောင်းလေးဖြစ်နေတဲ့အတွက်အပေါ်ကို4 cm တက်မယ်ဒီကနေပြီးတော့တိုင်းလိုက်ဒီစုံမှတ်ညနေပဲခြေရိုးဘယ်လောက်တိုင်းမလဲအပေါ်ကိုဒီ2နဲ့3နဲ့ကိုပေတံလေးနဲ့တူလေးအညီလေးယူတော့မြင်းလေးဆွဲပြီးတော့အပေါ်ကို4 cm ပေါ်ကိုဘယ်လောက်တက်မလဲဆိုတော့4 cm 4 cm တက်ပြီးတော့ပြန်ဝိုက်မယ်ဒီမြင်းနဲ့ပြန်ဝိုက်ဒီပြင်လေးကိုပြန်ဆက်တကြည်နဲ့တောင်းမယ်ဒီလိုပုံစံလေးဖြစ်သွားမယ်เนาะအဲ့တော့မှဒီနားလေးမှာဘာလုပ်မလဲခြေလို့ကဒီနားတွန်လေးထည့်မယ်ပိုနေတဲ့နေရာမှာခြေလို့ကအတွန်လေးထည့်မယ်အောက်မှာဆိုလည်းဒီမှာအကွာဝေးရမှာကြီးဝိုင်းဆိုအတွန်လေးတွေရှောက်ထည့်เนาะအတွန်လေးထည့်မယ်အားဆိုရင်ခြေလို့ဒီမူလလောက်ဝအောင်တိုင်းထားရမယ်လောက်ဝအတိုင်းတည်ပြီးတော့မူလလောက်ဝအတိုင်းရနေပြီးတော့အောက်မှာလက်အပြားလေးเนาะကုစာအပြားလေးပြန်ပြီးတော့ချုပ်ပေးရမယ်ကုစာပြန်ပြီးမူလလောက်ဝအတိုင်းတိုင်းတာပဲတိုင်းပြီးတော့ဒါနဲ့လက်ပြန်ဆက်မယ်အဲဆိုရင်ခုနနံပါတ်1ခုနခြေလို့ပတန်လေးလောက်ထားတာချုပ်လိုက်တဲ့အခါမှာဒီလိုပုံစံလေးဖြစ်သွားမယ်ဒါအပေါ်အထောင်ဖောင်းအဲဆိုရင်အပေါ်ကအထောင်ဖောင်းအောက်လက်ကလည်းအောက်နာလေးတွေကလည်းဒီမှာအတွန်လေးတွေနဲ့တွန့်စားပါပြီးသားပြီးလို့ရှိရင်နောက်ကနေရာမှာတွန့်စားပြပြီးတော့သူကအဖက်လေးပါတဲ့အတွက်နောက်မှာအဖက်လေးပြန်ထည့်ကုစာလေးပြန်ထည့်ဒီလိုပုံစံလေးဖြစ်မှာပေါ့နော်ပေါ်ဖောင်းအပေါ်ကလည်းအဖောင်းနောက်ကလည်းအတွန့်ဒါနံပါတ်1